Minglawa, Precious Audio Books Team Dani, Juzu Lipare, Sala Papia Bime, Precious Sa Oligaro, Sia Pimia Bada Pianso Yita Tare, Ami Jiboye Saya, Satan Ninamia, Nuzo Alenu Bedi, Baby Loma, a 10,000 Boku, Sa Ope Pipare, DVD Limasakima, Channel Lego, Subscribe Love Bevo, Mimiba Neno. ကန်နှင့်ဘေဘီလုံကမဟာတကျွဲအခက်တီအဲ့ဒီခေတ်ကာလဘေဘီလုံမှာအကြီးကျယ်ဆုံးတကျွဲတစ်ယောက်ဖြစ်သည်သူဤတနာဥစ္စာကျွဲဝပုံတည်သည်အယက်ရှင်းမျက်နာသို့ပြန့်နှံ့ကြော်ကြသည်အခက်ကငွေကြီးချမ်းသာသလောက်စိတ်တဘောထားကြီးမားတူလည်းဖြစ်သည်ကိုယ်တိုင်အစီအတမရှိတုံးဆွဲသလိုအလူအတန်အပေအကန်းတွင်လည်းအလွန်ရရောသည်သို့တော့သူတငယ်ချင်းကော်ပီပြောသလိုပင် သူအိတ်ထဲကရွှေစရီသည်ရောပါတီဟူ၍မရှိထွက်သမျှထပ်ပို၍ပင်အလင်းအမြန်ပြန်ဝင်လာနေကြသည်အခက်ကကျွဲဝတထွဲ့ကျွဲဝစဉ်မဟာတကျင်းအစ်တရာဖြစ်ချေသည်ယခုတုထံသို့တငယ်ချင်းတစုထူးထူးခြားခြားရောက်ရှိလာကြသည်မြင်းရထားတိဆောက်သူဗန်စားနှင့်ဂီတဆရာကော်ဘီထို့နောက်ဗန်စားစေတနာဘုကခေါ်ဆောင်လာခဲ့သည့်အခြားသောတငယ်ချင်းများ ဘန်စာရုအဖွဲ့ကသူတို့လာရင်အချက်ကိုအာခတ်အားရှင်းလင်းပြောဆိုသည်တငယ်ချင်းအာခတ်မင်းကငါတို့အားလုံးထက်ကန့်ကောင်းနေဒုဒရီမငတ်အောင်ရုံးကန်နေရတဲ့အချိန်မင်းကဘေဘီလုံမှာအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်နေတယ်မင်းကဒါနာပိဆိုတဲ့အဝတ်အစားတွေဝတ်ရှားပါပိဆိုတဲ့စားတောက်ဖွဲ့ရာတွေစားနေတဲ့အချိန်မှာဒုကဖြစ်တယ်လို့စားလူကြားသွားနိုင်ရုံလောက်ဝတ်ပြီးနေရတယ် ဒါပေမဲ့တစ်ချိန်တုန်းကတော့ဒုအလုံးတန်းတူရည်တူပဲစာတင်တော့လဲတဆရာတယ်ကစားခုံစားတာလဲအတူတူပဲမင်းကဒုထက်စာမလဲမတော်ဘူးကစားရမှာလဲမတန်ခဲ့ဘူးနောက်ပိုင်းလူကြီးဖြစ်လာတဲ့အချိန်မှလဲမင်းကဒုထက်ဘလောက်မှပင်ပင်ပန်းပန်းအလုပ်လုပ်တာမတွေ့ရဘူးဒါပေမဲ့ကန်ချမာကမင်းတယောက်တည်းကိုမျက်နှာသာပြီးရွေးချယ်သွားတယ်လောကရဲ့စီးဆိုင်ချမ်းသာမျိုးစုံကိုမင်းလက်ထဲပုံအပ်သွားခဲ့တယ်အဲ့ဒါ
ตัวรู้สึกอาสงสัยเนี่ยอาคักกาสุดีแต่ไงจริงๆอายุสามานี่จะวิกว่ามิ้นดูมิฉันตามจีบว่าอยากจะเจ้าเยี่ยห์กันจะมาเนี่ยมาใส่มือกว่าจะน่าเศร้าอ่อนตะคุบลูซูซี่ที่เศร้าอยากเรื่อยๆผู้บริตารีนิรันดร์กูมิ้นดูมิซูซันมาลีลามิและด้วยมิจินต้องมีจารุตาพี่ยาระกันตัดตันเนี่ยรู้ที่อยากจีบว่าฉันตาเรื่อยๆไม่ใช่บุจีบว่าอย่างไรขนาดไหน ลูไม่แน่งเวอตุมันในโซดาลูเป็นยังประธานต้องเสวยกองนาเบกันจะมาเจ้าลูอันเลี้ยวยาลาเรอุกสาหายาชีตูโกในเสพชาซีตัวรักยาเรแต่ช่วยลูเรียรอชีบาเรมาต้องบูมาพยองบูต้องไล่ลูกองตัวมาเต็กเจ้าเดตุมาปัสสังกะมาโดนทศดายาลาระเกยุยต้องช่วยลูกองตัวเองไปลูทัชยามเลยตุมตีบูเอริโด งูทั่วจีไปบีซึ่งเสียงเย่ก็สิ้นแน่แน่ไปโอ้ตีเรทีนี่ตัวจ่าเร่ดีงูเจ้าตัวรู้ขมยามากูเล่นไม่ฉันตาวูใส่เล่นไม่ฉันตาวูตะโคตะวัยยังกูเจ้าลูกจะเจ้าจ่าจ่าเนี่ยเลยนี่ยาดีเร่อาลงที่ได้ที่เบลูรอกงามสุลูบาวูจะช่วยรอเลยชีบาเร่กูได้มาชาเบย่าลาเร่เอาซะอุบมาอ่ะมวยย่าลารามิวสุบาร์ร์ เอรากูต้องเลยต้องเนยดูว่าเอาเลยลูกตัวเรศูเรนุ่มยูเรทำยูเลชีรอชีบาร์เรทำไปแม่เนยเรมินูตีเรดูเรเรเป็นเส้นซาจิบาอาเปียวระทับพ่อเป้าปาลิมเบตุสกานาทางบีตั้งเงี้ยจินด้วยมันยิ่งหนังจ้าเขาบาวิกว่าแกจะมาตัดตาเจ้าฉันตาจารามเขาผู้สูเรเอเชดูแลแค่มาเรดูเรจาร์เรกะมินตียาวเทเป็นนี้เป็นปงฉันตาลาตเลสูเรเจ้าตาเสพีเปียวเปียเซมบาผู้สุดที อาแค่สกาสติงาลุงเงี้ยบอกว่าเล่ามาเวงาเขาเนี่ยกูจะด้วยตะคุ่มเงี้ยเลยแต่สันเนี่ยจะด้วยเราไม่เข้าป่าวป้าวุ้นจะมาชี้เลยเขาเนี่ยยาด้วยอภูตันเดียร์ฮารีกูจีบีอ๋อดารีฮารู้กูใส่ฉันตามุเจนน่าอายามุปีไหนเดียร์ยาด้วยบาลาดารีฮางวยชิมายาไหนนารีบาลาลูกจะมีอะไรด่าบ้างวยฮาสัมปะกาตะคุ่มเวงวยฮาอายาไหนกูมาแผ่นดินไหนโดนเลย
ရမြားစွာကိုတော့ဖြစ်မြောက်အောင်ဆောင်ရွက်ပေးနိုင်တယ်ကိုအင်ရာကိုအလပအခမ်းနာဆုံးမွမ်းမံချေတာနိုင်တယ်ရွတင်ပေါ်နဲ့ခရီးထွက်နိုင်တယ်ဝေးလံခေါင်ဖျားတဲ့အရက်ကရှားပါတဲ့အစာအာဟာရတွေကိုမိဝဲသုံးဆွဲနိုင်တယ်ရွှေထဲငွေထဲကြောင်မြရတနာထဲတွေဝေယူနိုင်တယ် အယုံငါးပါးရဲ့အရသာတွေအလိုရှိသမျှခံစားနိုင်တယ်ဒါတွေတွင်းမိပြီးဟာမဖြစ်ဘူးငါလဲလူဘဝမှာနေထိုင်ရတော့ဒီစီးစိမ်ချမ်းသာတွေကိုတော့တတ်နိုင်သမျှခံစားသွားရမှာဖြစ်မယ်သူများတွေခံစားနေကြတာအဝေးကငေးကြည့်ရုံနဲ့တော့တင်းတိမ်မနေနိုင်ဘူးလို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့မင်းတို့သိတဲ့အတိုင်ငါပြီးပါကလည်းချမ်းချမ်းတသာတွေကမဟုတ်ဘူးအဖေကတာမန်ကုန်တဲ့အသေးစားပဲ ညီကိုမောင်နှမတွေကလည်းများတော့အမွေအနှစ်ရဖို့မျှော်လင့်ချက်တိတ်မရှိဘူးဒီတော့ကိုရှာမကိုရမယ်ဆိုတာသဘောပေါက်တယ်ဒါပေမဲ့ဘယ်လိုရှာမလဲညံဆွဲညံစားကလည်းမင်းတို့စောစောကပြောသလိုမင်းတို့တက်ထူးပြီးရှိတာမှမဟုတ်တာဒါနဲ့စဉ်းစားလိုက်တဲ့အခါကျတော့ချမ်းသာဖို့ဆိုတာချက်ချင်းတော့မဖြစ်နိုင်ဘူးအချိန်ယူပြီးလေ့လာရမယ်နီးလန်းရှာရမယ်ဆိုတာတွေးမိလာတယ်ဒီနေရာမှာအချိန်နဲ့ပတ်သက်လို့ပြောရရင် အချင်းဆိုတာလူတိုင်းမှာအရှံပဲရှိနေကြတာပဲအခုမင်းတို့ဆိုရင်ကိုကိုကိုချမ်းသာအောင်လုပ်ဖို့လုံလောက်တဲ့အချိန်ကာလတစ်ခုတောင်တုံဖြုံပြစ်ခဲ့ကြပြီးပြီပဲဒီအတွင်းမင်းတို့မှာမိသားစုတွေကလွဲလို့တခြားဘာမှမရခဲ့ဘူးလို့ဆိုတယ်တကယ်တော့မိသားစုနဲ့တိုက်တက်ဝုန်ဝုန်နေရတယ်ဆိုတာလဲဝမ်းသာကုန်ယူစရာတစ်ခုပဲပေါ့ကွာဒါပေမဲ့အဲ့ဒါလဲထားအောင်ပေါ့လေအဲအချိန်ယူတဲ့ကိစ္စပြီး
မင်းတို့လည်းမမိကြပါလိမ့်မယ်ပညာဆိုတာနှမျိုးရှိတယ်တမျိုးကတို့သင်ထားတတ်ထားသိထားတာနောက်တမျိုးကတော့တို့မသိသေးမတတ်သေးတဲ့အရာကိုဘယ်မှာဘလို့လိုက်ရှာရမလဲသိတာဆိုတဲ့စကားတွေပဲဆရာကြီးပြောတဲ့ဒီစကားကိုကြားယောင်ပြီးပတ်စံချမ်းသာအောင်လုပ်တဲ့နီလန်းတွေကိုအရင်ဆုံးသိအောင်ရှာဖွေဖို့ပြီးတော့ဒီနီလန်းတွေအတိုင်းတကယ်လိုက်နာကျင့်သုံးဖို့ငါဆုံးဖြတ်ခဲ့တယ်သို့တော့အဲ့ဒီနောက်မှာငါစာဝတ်နေမှုအတွက်မော်ကွန်းယုံမှာစာတော်ကူးစည်းလေးအဖြစ်နဲ့အလုပ်ဝင်ခဲ့တယ်ရှင်စေးပြားမှာစာရေးတဲ့အလုပ်ကိုနေ့စဉ်နိုင်ရီပေါင်းများစွာငါလုပ်ရတယ်အဲ့ဒီမှာလာပေါင်းများစွာကြာပေမဲ့ရတဲ့လိုအပ်ခါကဘာမှအဖက်မတင်ခဲ့ဘူးစားတယ်ဝတ်တယ်နတ်ပူစော်တယ်တခြားတိုလီမူလီရဲ့နဲ့ပဲအားလုံးကုန်တယ်ဒါပေမဲ့ချမ်းသာအောင်လုပ်မယ်ဆိုတဲ့စိတ်ကတော့ငါမှပျောက်ပြက်မသွားဘူးတနေ့မှတော့ငွေတိုးချိစတဲ့တထေးကြီးအယ်ဂါမစ်ကငါတို့ယုံကဝမင်းစီရောက်လာပြီးနဝမဥပဒေကို copy ကူးပေးဖို့အလုပ်အပ်တယ်ကူးဖို့တာဝန်ကျသူကငါဆိုတော့သူကငါ့ကိုပြောတယ်ငါဒီ copy ကို2ရက်အတွင်းလိုချင်တယ်တဲ့တီးအောင်ကူးပေးနိုင်ရင်မင်းကိုကျင်းနေပြနှပြအပိုစုပေးမယ်လို့သူကဆိုတယ်။ငါလည်းအကျိတ်အနေစူးစားပြီးကူးတာပဲ။ဒါပေမဲ့ဥပဒေကတိတ်ရှည်တော့ copy ယူဖို့သူလာတဲ့အချိန်မှာငါမပြီးသေးဘူး။သူကဒေါသတွေအကြီးအကျယ်ထွက်တယ်။ငါသာကျွန်တယောက်ဆိုရင်အဲ့ဒီနေရာမှာတင်ကောင်းကောင်းအရိုက်ခံရနိုင်တယ်။အခုတော့ငါကိုသူရိုက်ရင်ဝမင်းတီးခတ်မှာမဟုတ်ဘူးဆိုတာသိထားတော့ငါကလည်းမကြောက်ဘူးပေါ့ကွာ။ဒါနဲ့သူ့ကိုပြောတယ်။ဒီမှာအဲ့ကမဲ့ခမည်းကအရန်ချမ်းသာတဲ့တထေးကြီးပဲကျွန်တော်ကလည်းခမည်းလိုချမ်းသာအောင်လုပ်ဖို့နီလန်ပေးမယ်ဆိုရင်ကျွန်တော်ဒီတညာလုံးမအိပ်ဖဲခမည်းစာရီကူးပေးမယ်ဗျာမနဲ့နေထွက်တဲ့အချိန်ပြီးစေရမယ်အဲ့လိုဆိုတော့သူကပြုံးပြီးငါ့ကိုပြန်ပြောတယ်မင်းတော်တော်လေတဲ့အကောင်ပဲဒါပေမဲ့ငါသဘောတူပါတယ်အပေးယူပုတ်ကွာတဲ့အဲ့ဒီညတညာလုံးငါရွှင်စည်းပြားတွေမှာစာထွင်းနေကြောတပြင်းလုံးတောက်မိခွက်ကအနမ်းနဲ့တကောင်းလုံးကမျက်စိတွေလည်းကျိမ့်ဆက်ပြီးဘာမှတော့မမြင်ချင်တော့ဘူးဒါပေမဲ့မနက်လင်းအားကြီးအချိန်သူရောက်လာတော့ရှင်စေးစာချက်တွေအာလုံးပြီးနေပြီကဲခမ ्या ကတိပေးထားတဲ့အတိုင်းကျွန်တော်ကိုပြောပေတော့လို့ငါကဆိုတယ်သူကသဘောကောင်းစွာနဲ့ပဲပြောပါတယ်မောင်ရဲ့ဘက်ကတာဝန်ကျေပြီးဆိုတော့ငါဘက်ကလည်းတာဝန်ကျေရမှာပေါ့ဒီအတွက်ငါဘူးမလေးပါဘူးကွာတကယ်တော့ငါလည်းအဖိုးကြီးဖြစ်လာပြီးဆိုတော့အဖိုးကြီးများထုံးစံအတိုင်းအခုမင်းသိချင်တဲ့အကြောင်းအရာမျိုးကိုဒုကအလိုလိုကိုပြောချင်နေတာဘယ်လူငယ်မဆိုအသက်ကြီးတဲ့လူတယောက်စီသွားပြီးမေးမြန်းမယ်အကြံဉာဏ်တောင်းမယ်ဆိုရင်သူနှစ်ပေါင်းများစွာစုဆောင်းတုံမီလာတဲ့အတိညာဘဟုတ္တရတွေကိုအလွယ်တကူရနိုင်တာကြီးပဲကွာဒ
ဒါပေမဲ့လူငယ်တွေစိတ်ထဲမှာဟာဒီအဖိုးကြီးတွေတည်တာရှေးခေတ်တုန်းကအကြောင်းတွေပါဒီခေတ်နဲ့မဆိုင်ပါဘူးလို့ထင်တတ်ကြတယ်။အဲ့ဒီလိုထင်ပြီးဒီပုဂ္ဂိုလ်ရိစီကစကားကိုတံမိုးမထတော့အချိုးကျေးဇူးလဲသူတို့မခံစားကြရဘူးပေါ့။ဒါပေမဲ့မင်းတိထားဖို့ကဒီကနေ့သားနေတဲ့နေဟာမင်းတို့အဖေမွေးတဲ့အချိန်တုန်းကတောက်ပခဲ့တဲ့နေပဲကွ။အတူတူပဲဒီနေဟာမင်းရဲ့အငယ်ဆုံးမြေကလေးကွယ်လွန်အနှိမ့်ဆရောက်တဲ့အချိန်မှလဲအခုလိုပဲအလင်းရောင်ပေးနေအောင်မှာပဲ။လူငယ်တွေရဲ့အတွေ့အခေါ်ဟာကောင်းခင်မှာတခါတရံထွက်ပေါ်တဲ့ကြဲတကွန်များလိုတခွင်းတပြင်းလုံးဖြန့်ပြေးလွင်းသားတက်တာမှန်ပါတယ်။ဒါပေမဲ့တက်ကြီးဝါကြီးများရဲ့ဉာဏ်အမျော်အမြင်ကတော့ကောင်းခင်မှာတွဲခိုနေကြတဲ့ကြဲပွင့်များလိုအမြဲတည်နေပြီးပင်လယ်ခရီးသွားတွေကိုလမ်းပြနိုင်ကြတယ်။အခုငါပြောမယ့်စကားကိုမင်းတိတိချာချာနားထောင်ပါ။တိတိချာချာနားမထောင်ရင်ငါပြောချင်တဲ့အချက်ကိုမင်းရမှာမဟုတ်ဘူး။မင်းစိတ်ထဲမှာလဲမင်းတညာလုံးပင်မခဲရတာနဲ့စာရင်ထိုက်တန်တဲ့စကားကိုမရဘူးလို့ထင်းနေအောင်မယ်။သူကအဲ့ဒီလိုဆိုပြီးတဲ့နောက်သူ့မျက်ခုံးထူထူကြီးတွေအောက်ကနေတိတိချာချာစိုက်ကြည့်ပြီးအလေးအနက်လေးတန်နဲ့ပြောတယ်။ငါစိတ်ထဲမှာငါရတဲ့ဝင်ငွေရဲ့တစိတ်တစ်ပိုင်းတည်းငါအဲ့အတွက်ကိုပိုင်ဥစ္စာဖြစ်စေရမယ်လို့ရတိပြက်ဆုံးဖြတ်လိုက်ပြီးတဲ့နောက်မှာချမ်းသာကြွယ်ဝမဲ့လမ်းစကိုငါတွားတွေ့ခဲ့တာပဲမင်းလဲအဲ့ဒီအတိုင်းတွေ့ပါလိမ့်မယ်တဲ့အဲ့ဒီနောက်ငါကိုစိုက်ကြည့်နေလိုက်တာဖောက်ထွက်သွားမတတ်ပဲနောက်တော့ငါကမေးလိုက်တယ်ဒါအကုန်မဲလားလို့ဟုတ်တယ်အဲ့ဒါဟာတိုးချောင်းသားစိတ်တက်လောက်ပဲရှိတဲ့လူတယောက်ကိုတကြွယ်စိတ်တက်ကိန်းအောင်လာအောင်ပြောင်းလဲပေးနိုင်ခဲ့တဲ့အတွေ့အခေါ်ပဲလို့သူကပြန်ဖြေတယ်ငါကထပ်မေးတယ်ကျွန်တော်ရှာဖွေလို့ရသမျှအားလုံးဟာကျွန်တော်ကိုယ်ပိုင်ဥစ္စာကြီးပဲမဟုတ်လားဆိုတော့သူကဟုတ်နိုင်ပါမလားကွာတဲ့မင်းအချို့သမားကိုပတ်စံမပေးရဘူးလားဟနှချို့သမားကိုမပေးရဘူးလားစားစရာတောက်စရာအတွက်ကောဘီဘီလုံးမှာမင်းပတ်စံမတုံးပဲနေလို့ရသလားပြီးခဲ့တဲ့လတုန်းကမင်းရခဲ့တဲ့ပတ်စံအခုဘယ်နှပြားကြံတလေပြီးခဲ့တဲ့တစ်နှစ်လုံးရတာကောပင်မလဲမရှိဘူးမလားမင်းကိုမင်းကလွဲလို့လူတကားကိုပတ်စံတွေမင်းပေးနေခဲ့တာမင်းပင်မန်းခံပြီးအလုလုသမျှအားလုံးဟာသူများအတွက်ကြီးဖြစ်နေတယ်မဟုတ်လားတခင်ကျွေးတာစားတခင်ပေးတာဝတ်ပြီးတခင်အတွက်အလုလုပေးနေတဲ့ကျွန်တယောက်နဲ့ဘာခြားနာတလဲကဲမင်းရလာတဲ့ဝင်ငွေရဲ့ဆယ်ပုံတစ်ပုံကိုစုဆောင်းထားခဲ့မယ်ဆိုရင်ဆယ်နှစ်အတွင်းမှာမင်းဘလောက်ချမ်းသာနေမလဲတဲ့ပြောနေရကနေရုတ်တရက်ကောက်မိတယ်ငါကလည်းအဲ့ဒီလောက်တော့ခဏန်းတွက်တက်သေးတယ်ဆိုတော့ချက်ချင်းပဲပြန်ဖြေလိုက်တယ်။တနစ်စာဝင်ဝင်စုမိမှာပေါ့ဆိုတော့သူကပြောတယ်။တဝက်ပဲမှန်တယ်တဲ့။မင်းစုမိတဲ့ရွှေစတိုင်းဟာမင်းအတွက်အလုလုပေးမယ်။ကြေးကျုံဖြည့်ရမယ်။သူ့ကိုခိုင်းလို့ရလာတဲ့ကြီးနီပြားတိုင်းဟာလည်းသူ့နီးတူမင်းအတွက်ဆက်အလုလုပေးမယ်။သူ့ရဲ့ကလေးတွေဖြည့်ရမယ်။မင်းဟာချမ်းသာခြင်းတဲ့လူဆိုရင်မင်းစုဆောင်လို့ရသမျှကိုထတ်တိုးပွားအောင်လုပ်ရလိမ့်မယ်။အဲ့ဒီတိုးပွားတာကနေထတ်တိုးပွားထတ်တိုးပွားတာကနေနောက်တစ်ဆင့်ထတ်တိုးပွားအဲ့ဒီလိုဖြည့်ရမယ်။အဲ့ဒါမှမင်းလိုချင်တောင်းတတဲ့ဒနာဥစ္စာတွေစုဝေးမိလာမှာမင်းကငါပေးတဲ့ချမ်းသာကြွယ်ဝရည်နီလန်းကိုကြားရတော့မင်းတညလုံးအလုပ်လုပ်ရတာနဲ့မတန်ဘူးလို့ထင်နေတယ်မဟုတ်လား။ငါညာပြောတယ်ဆိုတဲ့သဘောပေါ့လုံးဝမဟုတ်ဘူး။ငါပြောတဲ့သဘောတရားကိုမင်းတကယ်ပိုင်ပိုင်နိုင်နိုင်စုပ်ကင်မိသွားပြီဆိုရင်မင်းငါစီကအစတထောင်ကပြန်ရလိုက်တယ်လို့ပဲဆိုတာမင်းသဘောပေါက်လာပါလိမ့်မယ်။မင်းရတာရဲ့တစိတ်တဒေတာဟာမင်းအတွက်ဖြစ်ရမေးလို့ငါဆိုခဲ့တယ်။အဲ့ဒါမင်းရဲ့ကိုယ်ပိုင်ဥစ္စာအဖြစ်တင်စီထားဖို့မင်းရတဲ့ငွေသည်နည်းချင်နည်းနေလိမ့်မယ်။သို့တော့ဘလောက်နည်းသည်ဖြစ်စေစေပုံတပုံကိုတော့ဖယ်ထားလို့ရပါတယ်။အကယ်၍တက်နိုင်ရင်တော့ဒီထက်မကပေါ့ကျန်နာကူမစားမယ်လူမယ်အဝယ်စားဝယ်မယ်ဒနာဥစ္စာဆိုတာတစ်ပင်နဲ့တူတယ်မျိုးစိတိတိလေးကနေကြီးထွားလာတာမင်းစုမိတဲ့ပထမဆုံးကျင်းနီပြားဟာနောက်တစ်နေ့ဒနာဥစ္စာတစ်ပင်ကြီးပုတ်ဖွားရှင်တန်လာစီဖို့မျိုးစိပဲမျိုးစိစောစောချရင်တစ်ပင်စောစောပေါက်တယ်ဒီတစ်ပင်ကိုယုံယုံကြည်ကြည်ထွက်ထွက်တန်တန်နဲ့မြေဩစာကျွေးမယ်ရေလောင်းပေးမယ်ဆိုရင်မြ мян ဆန်ဆန်သူ့ရဲ့အရေးကိုခိုရမှာပဲသူကအဲ့ဒီလိုပြောပြီးတဲ့နောက်ရှင်စည်းချက်တွေယူပြီးပြန်သွားတယ်အဲ့ဒီနောက်မှာပဲသူပြောတဲ့စကားတွေကိုငါအလေးနက်စဉ်းစားတယ်သူစကားတွေဟာတိတ်ကိုအကြောင်းအကျိုးညီညွတ်မှုရှိတာငါတွေ့ရတာနဲ့
ဒီတပြားမတုံးရလို့အနေအစာကျဉ်းချက်သွားတယ်ဆိုတာမျိုးလုံးဝမရှိတာပဲငကူပုံမှန်လိုပဲဆက်လက်လက်ပတ်နေထိုင်သွားလို့ရနေတယ်ဒါပေမဲ့စွငွေလေးများလာတဲ့အခါတိုင်းတခါတည်းရင် finisher ဘက်ကကုန်တင်ပေါ်တွေကလပ်အုပ်နဲ့လာတဲ့ကုန်တယ်ရီစီမှာပစ္စည်းဆန်းဆန်းပြပြတွေတွေ့ရင်ဝယ်လိုက်ခြင်းနဲ့စိတ်တွေတိတ်ထကြွလာတာပေါ့ဒါပေမဲ့ကိုကိုကိုထိန်းနိုင်ခဲ့တယ်ဒီလိုနဲ့တစ်နှစ်တိတိလောက်ကြာတဲ့အချိန်မှာ Elgame တချိန်ကြောက်လာပြန်တယ်သူကမမှတ်ရရပဲမေးတယ်ဘလို့လဲမောင်ရင်ပြီးခဲ့တဲ့နှစ်အတွင်းမင်းဝင်ငွေရဲ့စေဘုံတဘုံကိုစုဖြည့်ရလာတဲ့ငါလည်းကုန်ယူစာနဲ့ပဲပြန်ပြောလိုက်တယ်ဟုတ်ကဲ့ကျွန်တော်စုဖြည့်ပါတယ်ဆရာကြီးဆိုတော့အေးကောင်းနေကွာတဲ့သူကငါ့ကိုပြုံးကြည့်ပြီးဆိုတယ်ပြီးတော့မေးတယ်မင်းအဲ့ဒီပတ်စံတွင်နဲ့ဘာလုပ်တလေတဲ့ကျွန်တော်အုပ်ဖို့တမအစမူးကိုပေးလိုက်တယ်အစ
Nari, Weke Bime, Luke Pure, Tupian Yang Lying, Darigo Yang Bi, Jade Amyako, Tunetano, Quewe Yuma Bolu, Chido. Lusura, Kaya Bupi Ma, Ting as Ayaram Yube. Hey, Timagua, Opotamaga, Jap Jang Pelati Mamulu, Yong Yong Gigi, Dwa Ayara Le, Gang Kinga, Jerry Jang Tichin, Bamo Pode Lugo, Dwa Mimala, Sinsanya Shire Lumaye.နောက်ခက်ပညာရှင်ပဲမိမယ်မဟုတ်လားမင်းစုထားတဲ့ပတ်စံတွေတော့သွားပြီလို့တာအောင်မိလိုက်ပြီတော့အဲ့ဒီလူလက်ထဲအပ်လိုက်တာဟာမင်းစိုက်ထားတဲ့တနာတစ်ပင်လေးကိုအမြစ်ပါမကျန်ဆွဲနှုတ်ပြလိုက်တာနဲ့အတူတူပဲဒါပေမဲ့ဖြီးသွားတာပဲတတ်နိုင်မလဲထက်ကြိုးစားပါနောက်ထပ်အပင်သစ်စိုက်ပါဒီတစ်ချိန်မှာတော့ကြောင်မြရတနာအကြောင်းသိချင်ရင်ကြောက်ကုန်တယ်စီသွားတို့အကြောင်းသိချင်ရင်တုံးမွေးတဲ့လူစီသွ
ှိတဲ့အကြံဉာဏ်မျိုးကိုမှယူမိဖို့အရေးကြီးတယ်။ငွေကြေးကိစ္စမှာနားမလည်သူစီကအကြံဉာဏ်ယူမိရင်သူ့အကြံဉာဏ်တန်ဖိုးမရှိတဲ့အကြောင်းကိုငွေနဲ့ရင်းပြီးတတ်တည်ထူရတယ်လို့ဖြစ်လိမ့်မယ်တဲ့။အဲ့ဒီလိုတွေပြောပြီးသူပြန်သွားတယ်။သူပြောတဲ့အတိုင်းပါပဲ finition တွေဆိုတာကလူလိန်လူနက်တွေကိုအစမူးကိုပလင်းကွဲလိုဟာမျိုးတွေကြောက်ဆိုပြီးလိန်ရောက်လွတ်လိုက်တယ်။ဒါပေမဲ့အဲကားမစ်တိုက်တွန်းသွားခဲ့တဲ့အတိုင်းငါဆက်ပြီးတော့ဆယ်ပြားမှတပြားစုပါတယ်။အကျင့်လေးလဲရသွားပြီးဆိုတော့ငါအဲ့အတွက်စုရတာအပန်းမကြီးတော့ဘူး။နောက်12လကြာတဲ့အခါစာကူးတဲ့အခန်းကိုအဲကားမစ်ထက်ရောက်လာပြန်တယ်။ဘလို့လဲကွာဒီကြားထဲမှာတိုးတက်မှုရှိရဲ့လားတဲ့။ကျွန်တော်ကကျွန်တော်တစ္ဆာရှိစွာပေးကမ်းနေစေပါစရာကြီးဒီတခါတော့ကျွန်တော်ပတ်စံတွေကိုဒိုင်းလုပ်တဲ့အက္ခါစီမှာအပ်ထားပါတယ်သူ့အတွက်ကြေးဝယ်ဖို့ပေးထားတာသူ့စီကလေးလာတစ်ချိန်အတိုးမမှန်ရပါတယ်လို့ဆိုတော့အေးကောင်းတယ်ကွမင်းအဲ့ဒီအတိုးကိုဘာလုပ်တလဲတဲ့ကျွန်တော်အဲ့ခံပွဲကြီးတစ်ခုကျင်းပတယ်ပြားရည်တို့ကိတ်မုံတို့အကောင်းစားဝိုင်အရက်တို့နဲ့ကြကြနနပေါ့ပြီးတော့ကျွန်တော်အတွက်ချက်သွေးရောင်ကျွနစ်အင်ဂျီတထည်ဝင်လိုက်တယ်။နောက်တစ်ချိန်ဆိုရင်တော့ကျွန်တော်စီးဖို့ညီကလေးတကောင်ဝင်မယ်လို့စိတ်ကူးတယ်။အဲ့လူငါကပြောလိုက်တော့အဲကားမစ်ကရည်တယ်။မင်းကကို့စွငွေကပေါက်ဖားတဲ့သားသမီးတွေကိုစားပစ်သလားတဲ့။အဲ့ဒါဆိုသူတို့ကမင်းအတွက်ဘာဆက်လုပ်ပေးနိုင်မှာလဲ။မင်းအတွက်အလုပ်လုပ်ပေးမယ်။နောက်ထပ်ကလေးတွေသူတို့ဘယ်မှာဆက်မွေးပေးနိုင်ပါတော့မလဲ။ဒီမှာမောင်ရင်ပထမဆုံးကကိုအတွက်ငွေရှာပေးမဲ့ကြေးကျွန်တွေတစုတစ်ဖွဲ့ချင်းရအောင်အရင်လုပ်ရတယ်ကွအဲ့ဒီလိုရပြီးတဲ့အခါကျရင်ပျော်ပွဲရှင်ပဲစားပွဲတောက်ပွဲတွေကြိုက်တလောက်ဆင်ရင်ကျင်းပါတော့ကုံသွားခန်းသွားမှပူစရာမလိုတော့ဘူးလို့ပြောပြီးတော့ပြန်သွားတယ်နောက်နှစ်နှစ်လောက်သူနဲ့မတွေ့ရဘူးပြန်တွေ့တဲ့အချိန်ကျတော့အဖိုးကြီးကတော့ကိုအိုးနေပြီသူကမေးတယ်အခက်မင်းမျော်မှန်းထားသလားငွေကြေးစုဆောင်မိပြီလားတဲ့ငါကလည်းဖြေတယ်ညုံမန်းတလောက်တော့မရသေးပါဘူးဒါပေမဲ့ရတန်တလောက်တော့ရနေပါပြီအဲ့ဓာရီကနေဆက်ပြီးအတိုးအညွန့်တွေလည်းပွားများနေပါတယ်လို့မင်းအုပ်ဖို့သမားစီကအကြံဉာဏ်ယူသေးသလားတဲ့ဟုတ်ကဲ့အုပ်ကိစ္စနဲ့ပတ်သက်ရင်တော့ယူပါတယ်ငါကလည်းပြန်နောက်လိုက်တယ်အခက်မင်းဟာသင်ခန်းစာကိုကောင်းကောင်းကြည့်ညက်သွားပြီတဲ့ပထမဆုံးမင်းဟာကိုရတဲ့ဝင်ငွေထက်ရှော့သုံးပြီးနေထိုင်တက်ခဲ့တယ်အဲ့ဒီနောက်မင်းဟာအတွေ့အကြုံရှိတဲ့လူတွေစီကတံပိုးရှိတဲ့အကြံဉာဏ်တွေရယူတက်ခဲ့တယ်။နောက်ဆုံးအဆင့်အနေနဲ့ငွေကိုတိုးပွားအောင်မင်းလုပ်တက်ခဲ့တယ်။
တနည်းပြောရရင်မင်းဟာငွေရှာတက်ခဲ့ပြီးငွေကိုထိမ့်သိမ့်တက်ခဲ့ပြီးငွေကိုလည်းခိုင်းတက်စေတက်အတုံးချတက်ခဲ့ပြီးဒီမှာအခက်မင်းမှာလုပ်ငန်းတစ်ခုကိုတာဝန်ယူဆောင်ရွက်နိုင်တဲ့အရေးအချင်းတွေအပြည့်အဝရှိနေပြီလို့ငါမြင်တယ်။အဲ့ဒီတော့ငါပြောမယ်ငါလည်းအသက်ကြီးပြီကွာငါသားတွေကငွေရှာဖို့ထက်သုံးပုတ်ကိုပိုပြီးစိတ်ဝင်စားကြတယ်ငါလုပ်ငန်းကင်ငန်းတွေကလည်းအများကြီးပဲဒါတွေအားလုံးကြည့်ဖို့ငါမတက်နိုင်တော့ဘူးအဲ့ဒီတော့မင်းနိပူးမျိုးကိုသွားပြီးအဲ့ဒီကငါမြေယာတွေကိစ္စတာဝန်ယူပေးပါအောင်အောင်မြင်မြင်ဆောင်ရွက်ပေးနိုင်မယ်ဆိုရင်မင်းကိုငါပတ္တနာအဖြစ်နဲ့သဘောထားမယ်ငါပိုင်မြေရဲ့တစိမ့်တဒေတာကိုလည်းခွဲပေးမယ်လို့သူကဆိုတယ်အဲ့ဒါနဲ့ငါနိပူးမျိုးကိုသွားပြီးသူ့လုပ်ငန်းတွေကြီးကျက်ပေးတယ်လုပ်ငန်းတွေကလည်းအများကြီးပဲငါကလည်းရည်မှန်းချက်ကြီးတဲ့လူဆိုတော့ဒါရီကိုစူးစမ်းပြီးလုပ်တယ်။စောစောကပြောခဲ့တဲ့အတိုင်းငွေနဲ့ပတ်သက်တဲ့ကဏ္ဍသုံးရပ်စလုံးကိုနိုင်နိုင်နေနေရှိခဲ့ပြီးပြီဆိုတော့ငါအောင်မြင်ခဲ့တယ်။အယ်ဂါမီရဲ့အောက်စာပစ္စည်းတွေအများကြီးတန်ဖိုးတက်အောင်ငါလုပ်ပေးနိုင်ခဲ့တယ်။ဒါကြောင့်မို့သူ့ကွယ်လွန်သွားပြီးတဲ့အခါမှာသူ့ကိုယ်တိုင်ဥပဒေနဲ့အညီစီမံပေးခဲ့တဲ့အတိုင်းသူ့ပိုင်နေနေတချို့ကိုငါဝေစုရခဲ့တယ်။အခက်ဤဇလန်ပြီးဆုံးသွားသည့်အခါသူတငယ်ချင်းတယောက်ကမချက်ချသည်အယ်ဂါမစ်စီကအမွေရလိုက်တာမင်းကံကောင်းသွားတာပေါ့ဟူ၍ကံကောင်းနေဆိုတဲ့စကားပြောမယ်ဆိုရင်တော့အယ်ဂါမစ်နဲ့မတွေ့ခင်ကတည်းကငါ့မှာကြီးပွားခြင်းစိတ်ရှိနေခြင်းဟာသာကံကောင်းတဲ့အချက်လို့ဆိုရမယ်ကွာငါ့မှာကြီးပွားချမ်းသာခြင်းနဲ့ဆန္ဒရယ်တကယ်ကိုကြီးပွားအောင်ထလုပ်မယ်ဆိုတဲ့စိတ်တည်းရယ်ပြပြတတာခိုင်ခိုင်မာမာရှိနေတယ်ဆိုတာဟာ၄နှစ်လုံးလုံးငါရတဲ့ငွေရဲ့၁၀ပုံ၁ပုံစီကိုမှန်မှန်စုဆောင်းခဲ့ခြင်းအပြင်ထင်ရှားနေတာပဲတန်ငါတဲ့တယောက်ဟာငါ့ရဲ့ဓလေ့တဘာဝကိုနှစ်ပေါင်းများစွာလေ့လာပြီးတဲ့နောက်မှာပိုက်တလက်နဲ့သူ့ထွက်ရှာတိုင်းငါရလာတာကိုကံကောင်းတယ်လို့ဆိုမလားကံကြမ္မာဆောင်နှစ်သမီးဆိုတာသိစည်းကန်းကြီးတယ်ကွာဘာမှပြင်ဆင်မထားတဲ့လူတွေအတွက်ချိန်ကုန်ခံရိုးထိုးဆိုင်မရှိဘူးပထမနှစ်ဆုထားတဲ့ပတ်စံတွေအလဟာတပြစ်သွားပြီးတဲ့နောက်မင်းဆက်ပြီးဆုဖြစ်တာကတော့ will power တိတ်ကောင်းလို့ပဲကွာအဲ့ဒါမှမင်းကသူများထက်တိတ်ထူးခြားသွားတယ်နောက်တငယ်ချင်းတယောက်ကပြောသည်လာပြီး will power အခက်ကဆိုသည်မဟုတ်ပါဘူးကွာမင်းတို့က will power ဆိုတာကိုတလွဲတွေမှတ်ထားကြတယ်ငါပြောမယ် will power ရှိရင်လူတယောက်ဟာကလပ်အုပ်မထမ်းနိုင်တဲ့ဝန်ကိုထမ်းနိုင်မလားနွားနှကောင်မဆွဲနိုင်တဲ့လဲကို will power ဆန်းအားနဲ့သူဆွဲနိုင်မယ်ထင်သလားမဟုတ်ဘူးကွ will power ဆိုတာအတိတ်ထံအခိုင်မာတာကိုပြောတာဘယ်အလုပ်တစ်ခုကိုတော့ဖြင့်ငါလုပ်မယ်လို့ဆုံးဖြတ်ထားရင်အဲ့ဒါကိုပြင်းပြောက်တဲ့အတီးလုပ်တာ will power ပဲအဲ့ဒီ will power မျိုးတော့ငါမှရှိတယ်ငါကငါတာဝန်တစ်ခုအနှင်းထားမယ်ဆိုပါတော့အသေးအမွှားကိစ္စလို့ငါသဘောမထားဘူးပြီးစီအောင်လုပ်တယ်ဘာကြောင့်လဲဆိုတော့အသေးအမွှားကမှပြီးစီအောင်မလုပ်နိုင်ရင်အကြီးအမားကိစ္စငါကငါဘယ်မှာယုံကြည်စိတ်ချနိုင်ပါတော့မလဲဥပမာဆိုပါစို့ငါအိမ်ကနေမြို့ထဲသွားတဲ့အခါလမ်းမှာတံတားတစ်ခုဖြတ်ရတယ်ဒီတံတားကိုဖြတ်တိုင်းမှာရေထဲကိုကြောက်ခဲတစ်လုံးစီရက်တရာတိတိချမဲလို့ငါဘာသာအဋိဋ္ဌံပြုထားတယ်ဆိုရင်ဒီတံတားကိုဖြတ်တိုင်းကြောက်ခဲတစ်လုံးတော့ငါချတယ်ခဏရက်မြောက်တဲ့နေ့မှာအမတ်မဲ့ကြော်သွားမိတယ်ဆိုပါတော့ဟာနောက်နေ့မှပဲနှလုံးချတော့မယ်ဆိုပြီးစက်မသွားဘူးပြန်လှည့်လာပြီးကြောက်ခဲတစ်လုံးချမယ်ရက်20လောက်ရောက်လာတဲ့အခါအခက်ရဘာမှအဋိဋ္ဌံမရှိပါဘူးကွာလုံးမနေပါနဲ့တရားတိတ်ပြိတ်ချင်ရင်လည်းအဆုတ်လိုက်တာပြစ်ချလိုက်စမ်းပါဆိုတဲ့အတွေးမျိုးဝင်မယ်ဆိုပါတော့မရဘူးငါလက်မခံဘူးတစ်နှစ်တလုံးရက်ပေါင်းတရားချမယ်လို့ငါကငါကတိပေးထားပြီးရင်တစ်နှစ်တလုံးရက်ပေါင်းတရားပဲတိုးတော်တစ်ခုတော့ရှိတယ်ကိုတတ်မှတ်ထားတဲ့ကိစ္စကိုပြီးအောင်လုပ်ချင်တဲ့သူဖြစ်တဲ့အတွက်ကိုတိတ်ခတ်ခဲပင်ပန်းတဲ့အလုပ်တွေလက်တွေ့မဖြစ်နိုင်တဲ့လုပ်ငန်းတာဝန်မျိုးတွေတော့ခိုင်းစင်လည်းမရှိဘူးငါကလွတ်လွတ်လပ်လပ်အေးအေးဆေးဆေးနေရတာကိုလည်းနှစ်သက်သေးတာကိုဒီတွင်နောက်တငယ်ချင်းတယောက်ကဆိုပြန်သည်မင်းပြောတဲ့အတိုင်းသာမှန်မယ်ဆိုရင်တော့ကြီးပွားချမ်းသာအောင်လုပ်တဲ့နည်းဟာရိုးရိုးစင်စင်ရှင်းရှင်းလေးဖြစ်နေမှာပေါ့အဲ့ဒီတော့တကယ်လို့ဟာလွယ်တယ်ကွဆိုပြီးလူတိုင်းကချမ်းသာအောင်လုပ်ပြီဆိုပါတော့ဒီလူတွေအလုံးအတွက်ကြတော့ငွေတွေကဘယ်ကလာမှာလဲငါတငယ်ချင်းကအတော်ပူတတ်တာပဲကိုအခက်ကဆိုသည်ဒီလိုတငယ်ချင်းတနအဥ္စာဆိုတာလူတွေစူးစမ်းအားထုတ်တဲ့နေရာတိုင်းမှာပောက်ဖွားတက်တဲ့ပစ္စည်းတစ်မျိုးပဲဥပမာဆိုပါတော့တထေးတယောက်ကနန်းတော်လောက်ကြီးမားခန်းနာတဲ့အိမ်ကြီးတစ်ဆောင်ဆောက်ပြီးတဲ့ဒီအိမ်ကြီးပေါ်ပေါက်လာတဲ့အတွက်ဒ
ီတထင်းရဲ့ငွေတွေအလုံးလေးတွေပြက်ကွယ်သွားတာမှမဟုတ်ပဲဒီအိမ်တံပိုးနဲ့ညီမျှတဲ့ငွေကိုအုပ်ဖုတ်တဲ့လူကရတယ်ပယံဆရာကရတယ်အလုံးသမားတွေရတယ်ဒီအတွက်အထုတ်ခဲ့ရတဲ့လူတွေအလုံးဆိုင်ရာဆိုင်ရာအချိုးစားနဲ့ရသွားကြတယ်ငွေကုန်ခံလိုက်ရတဲ့တထင်းမှာကိုတဲ့ဒီငွေနဲ့တံပိုးချင်းညီမျှတဲ့အိမ်တဆောင်ရလိုက်တာပဲငွေလိုချင်ရင်ပြန်ရောက်ဒီငွေရမယ်အဲ့ဒီတံပိုးတင်တဲ့လားဘယ်ဟုတ်မလဲသူအိမ်ဆောက်တဲ့မြေကြီးဆိုပါတော့ဒီအိမ်ကြီးဆောက်လိုက်ပြီးတဲ့နောက်မှာဒီမြေကြီးဟာအရင်ထပ်ပို့တံပိုးတက်လာတယ်သူတင်လားမဟုတ်သေးဘူးသူဘေးနားမှာရှိတဲ့မြေဟာလဲအခုဒီအိမ်ကြီးပေါ်လာတဲ့အတွက်အလိုလိုတံပိုးတက်လာတယ်အဲ့ဒါပဲကွာဒနာဥစ္စာဆိုတာမျက်လက်ပြသလိုအစမတန်ကြီးထွားသွားနိုင်တဲ့တဘာဝရှိတယ်သူ့ရဲ့အတိုင်းအဆကိုဘသူမှခံမလို့မရနိုင်ဘူး finition တွေကွာမင်းတို့သိတဲ့အတိုင်းပင်လယ်ကိုတင်းမော့နဲ့ထွက်ပြီးအယောင်းအဝယ်အလဲအလဲတွေလုံရင်းနဲ့တည်းကြည့်ပွားလာလိုက်ကြတာသူတို့နေကြတဲ့ပင်လယ်ကမ်းရိုးတန်းကကျေးရွာစနပ်ပုတ်လေးတွေဆိုတာအခုတိုက်ကြီးတာကြီးတွေဟီးပြီးမြို့ကြီးပြကြီးဖြစ်လာတယ်မဟုတ်လားတငယ်ချင်းပြောတာတွေအားလုံးသဘောပေါက်ပါပြီကွာအဲ့ဒီတော့ဒိုးလဲချမ်းသာအောင်ဘလို့လုပ်ရမလဲဆိုတာကဆက်ပြီးအကြံဉာဏ်ပေးစမ်းမှာအသက်တွေကလည်းကြီးလာပြီကွာခုထိဘာမှကိုမရှိကြသေးဘူးတငယ်ချင်းတယောက်ကဆိုသည်ငါအကြံပေးချင်တာကတော့အဲခါမစ်ပြောခဲ့တဲ့ငါရတဲ့ဝင်ဝင်ရဲ့တစိမ့်တပိုင်းတည်ငါအဲ့အတွက်ကိုပိုင်ဥစ္စာဖြစ်စီရမယ်ဆိုတဲ့စကားကိုလက်ဆွဲဩဝါဒအဖြစ်ခံယူကြဖို့ပဲဒီစကားကိုမနဲ့အိယာထားတဲ့အချိန်မှာကိုကိုကပြောနေ့လယ်မှာကြီးညာညအိယာဝင်မှာကြွေးကြော်နေ့စဉ်နေ့တိုင်းနာရီတိုင်းမှာတတိယဒီစကားလုံးတွေကိုခေါင်းနဲ့ရင်ထဲဆွဲနေအောင်မျက်စိနဲ့ထင်းခနဲ့မြင်နေအောင်ကိုကိုကထပ်တလဲလဲပြောပြီးဒီအတွေ့ဒီစိတ်ကူးတွေကိုကိုရဲ့ပြေဝလာပြီဆိုတဲ့အခါပထမဆုံးကိုဝင်ဝေကိုကိုပြန်သုံးသပ်ငါဘလောက်ဆုနိုင်မလဲစဉ်းစားဆုံးဖြတ်ဆဲပုံတပုံထက်တော့လုံးဝမလျော့နေစေနဲ့တခြားအတုံးဆွဲတွေကိုဘဲပုံဘဲနီးထိမ့်သိမ့်ကုတ်ကဲမယ်ဆိုတာလဲစီစဉ်ရမှာပေါ့ဒါပေမဲ့အရေးကြီးဆုံးကဘယ်နှပုံတပုံလဲဆုမဲ့အပုံကိုအရင်ဆုံးဖယ်ထားဖို့အဲ့ဒီလိုဆုဆောင်လာမဲဆိုရင်တိတ်မကြပါဘူးကိုယ့်လက်ထဲမှာဘယ်သူဘယ်ဝါမှထိတွေ့လို့မရတဲ့ကိုပိုင်စစ်စစ်ဒနာဥစ္စာအစုကလေးတခုရှိလာပြီဆိုတာနဲ့စိတ်ချမ်းသာခြင်းနဲ့မှုအရာတာကိုမင်းတို့ခံစားလာရလိမ့်မယ်ချမ်းသာလာတဲ့အရာတာလေးကိုစွငွေလေးများလာလေးပိုပြီးစိတ်အားတက်လာလေးပဲဒီအခါဘဝဟာပိုပြီးပျော်စရာတက်ကြွစရာကောင်းလာတယ်နောက်ထပ်ပိုရအောင်ရှာဖို့အာအင်တွေဝင်လာမယ်ဘာကြောင့်လဲဆိုတော့နောက်ထပ်ဝင်လာသမျှမှလည်းကိုပိုင်ဥစ္စာစစ်စစ်အဖြစ်နဲ့အချိုးကျရအောင်ပါကိုအဲ့ဒီလိုဥစ္စာထုတ်ကလေးတစ်ခုစူဆောင်းမိပြီးတဲ့နောက်မှာဒီဥစ္စာကိုကို့အတွက်အလုံးလောက်ခံရမယ်ကို့စူဆောင်းခဲ့တဲ့ယတနာဥစ္စာဟာကို့အတွက်ကြေးကျုံမယ်ဒီကြေးကျုံကနေတားမီးတွေနောက်ထပ်ပေါက်ဖွားပြီးကို့အတွက်ဆက်အလုံးအကျွေးပြုကြရအောင်စနစ်တကျခံခွဲခိုင်းစေရမယ်ဘယ်သူမဆိုကို့ရဲ့အနာဂတ်အတွက်ဝင်ငွေတစ်ခုတေချာအောင်လှုပ်ထားနိုင်ဖို့လိုတယ်ကို့ပန်ဝင်းခြင်းမှာလူအိုတွေတွေ့ရတဲ့အခါတိုင်းငါလဲတစ်နေ့ကြာရင်ဒီလူတွေလိုအိုရအောင်မပဲဆိုတာတတိယပြီးကို့မှာရှိတဲ့ဥစ္စာပစ္စည်းကိုအဲ့ဒီအချိန်အခါအထိတည်မြဲနေအောင်ဂယုဆိုင်ရင်းနှီးမြှုပ်နှံမှုပြုဖို့လိုတယ်။ဒီနေရာမှာအမျက်အစွန်းတွေမတန်တဆရတယ်အတိုးအညွန့်တွေအများကြီးပေးတယ်ဆိုတဲ့အလုံမျိုးကိုတော့တတိထားဖို့မင်းတို့ကိုအကြံပေးချင်တယ်။ဒါတွေဟာနောက်တစ်နေ့ဒုက္ခရောက်အောင်ကို့ကိုဖျားယောင်းပြီးခေါ်တဲ့ဟာမျိုးတွေဖြစ်နေတတ်လို့ပဲ။ပြီးတော့မတော်တဆကိုအနှိမ့်ဆရောက်သွားခဲ့ရင်ကြံရစ်တဲ့မိသားစုရုတ်တရက်ဒုက္ခဆင်းရဲမရောက်ကြရအောင်လဲပြင်ဆင်ထားဖို့လိုတယ်ဒီအတွက်ကိုလည်းဖြည်းဖြည်းနဲ့မှန်မှန်စူဆောင်းဖြည့်ဆည်းသွားတဲ့နည်းနဲ့လုပ်လို့ရပါတယ်နောက်တစ်ခုကကို့ဥစ္စာတိုးပွားအောင်ဆောင်ရွက်တဲ့နေရာမှာကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်များနဲ့တိုင်ပင်နှီးနှောမှုပြုဖို့ပဲငွေကြေးကိစ္စနေ့စဉ်စီမံဆောင်ရွက်နေကြတဲ့ပုဂ္ဂိုလ်တွေစီကအကြံကောင်းဉာဏ်ကောင်းတွေရယူသင့်တယ်နားလေသူတွေစီကအကြံဉာဏ်ကိုယူပြီးအလုတ်လုတ်တဲ့အခါငါတို့ကလိုအုတ်ဖုတ်သမားအစမူးလက်ထဲကိုပစံထဲလိုက်မိတဲ့အမားမျိုးမင်းတို့မကြုံရတော့ဘူးပေါ့ငွေနဲ့ရင်းပြီးငွေရှာတဲ့အခါမှာအမျက်များများရဖို့အတွက်ကို့ငွေကိုစွန့်စားတာထက်အမျက်ရခိုင်နှုန်းနည်းချင်နေမယ်ဒါပေမဲ့စိတ်ချရတယ်ဆိုတဲ့အလုံးမျိုးကိုရွေးတာပိုကောင်းတယ်ငွေရှာတဲ့ငွေစုတယ်ဆိုတာတွေလုံနေတဲ့တစ်ချိန်တည်းမှာဘဝဆိုတာစိတ်ချမ်းသာပျော်ရွှင်စွာနေထိုင်ဖို့ဆိုတာကိုလည်းမမေ့စေချင်ဘူးကိုကိုကိုတိတ်အပန်းတကြီးဖြစ်အောင်မလုပ်နဲ့အလွန်အကျိုးချွေတာစုဆောင်းတာမျိုးလည်းမလုပ်နဲ့ဝင်ငွေရဲ့ဆယ်ပုံတစ်ပုံလောက်ကိုသာမပင်မပန်းစုဆောင်းနိုင်မင်းဆိုရင်အဲ့ဒီလောက်ကိုပဲစုစ
ကျန်တဲ့ အပိုင်းတွေမှာ ကိုယ်ဝင်ဝင်နဲ့ တင့်တင့်လျောက်ပတ်အောင် သုံးဆွဲနေထိုင် စေးစေးနဲ့နဲ့ တွန့်တွန့်တူတူမနေနဲ့ သုံးသင့်တဲ့နေရာမှာသုံး ပျော်သင့်တဲ့နေရာမှာ ပျော်တတ်မှ ဘဝဆိုတာပြည့်စုံကျွယ်ဝတယ် တာတောင့်တာရရှိတယ် အခက်ဤအကြံပေးစကားများကိုနားထောင်ပြီး တငယ်ချင်းများ ကျေးဇူးတင်စကားဆိုကာ အတူတကွပြင်ကြသည် သို့သော သူတို့တွင်ပြင်မူရာတွေက တယောက်နဲ့တယောက်မတူကြ တချို့ကလမ်းတစ်လျှောက်လုံးနှုတ်ဆက်သွားကြသည် ဒီလူတွေကစိတ်ကူးညံနေသည့်ပုဂ္ဂိုလ်တွေအခက်ပြောသောစကားတွေနားထောင်ပြီးဘာမှမမြင်မိမကြားမိသဘောမပေါက်မိသည့်ပုဂ္ဂိုလ်တွေတချို့ကတော့မိကရွက်ကနဲ့အခက်အကြောင်းမကောင်းပြောသွားကြသည်သူတို့စိတ်၌ကုသိုလ်ကံကောင်း၍ချမ်းသာသွားသောအခက်အနေနဲ့သူ့လောက်ကမကောင်းသည့်တငယ်ချင်းများကိုအနည်းနှင့်အများပေးကွယ်များတင့်သည်ဟုယူဆကြသည် သို့သောတချို့ပုဂ္ဂိုလ်များကတော့အနာကက်အတွက်မျှော်လင့်ချက်ဖြင့်ရှင်လန်းတက်ကြ၍လာကြသည်သူတို့ဘဝအတွက်အလင်းရောင်ကိုမြင်ခဲ့ကြပြီးအခက်ရှိရာအလုထာဏတို့အယ်ဂါမစ်အကြိမ်ကြိမ်လာရောက်ခဲ့ခြင်းသည်အမောင့်တွင်မှအလင်းတို့ကြိုးစားလှမ်းထွက်လာသည့်လူငယ်တယောက်ကိုဖိမကူညီခြင်း၍ဖြစ်ကြောင်းသူတို့သဘောပေါက်လိုက်ကြသည် မိမိဘဝအတွက်အလင်းရောင်ကိုမြင်လိုက်ပြီဆိုလျင်ပင်ထို့သူအတွက်နေရာတစ်ခုအသင့်ရှိသွားပြီဖြစ်သည်ထိုနေရာဟူသည်ကိုမြည်သူမြအလိုအလျောက်မရမိမိလမ်းကြောင်းကိုသိမြင်ကာအခွင့်အရေးကြုံလာလျင်အရယူရန်မိမိကိုယ်ကိုအသင့်ပြင်ဆင်ပြီးဖြစ်မှသာသူ့အတွက်နေရာတည်ချသွားမည်ဖြစ်သည်အခက်၏တငယ်ချင်းများထဲမှသဘောပေါက်သွားသောပုဂ္ဂိုလ်တချို့သည်နောက်ပိုင်း၌လည်းအခက်ထံမကြာခဏရောက်လာကြကြသည် အခက်ကသူတို့အားအမြင်လိုက်လဲပြုံငါစွာကြိုဆိုသည်သူတို့နှင့်တိုင်ပင်နီးနော်သည်အတွေ့အကြုံများပြလာသူတို့ထုံးစံအတိုင်းသူ့ပညာဗဟုသုတသူ့ဉာဏ်အမျိုးအမြင်များကိုရရရရဖွင့်ဟဖြန့်ချီသည်တငယ်ချင်းတို့၏စုဆောင်းဝင်များကိုအကျိုးအမျက်ရှိပြီးစိတ်လဲချရသည့်လုပ်ငန်းကိုင်ငံများထဲတွင်ရင်းနှီးမြှုပ်နှံဖြစ်အောင်ကူညီဆောင်ရွက်ပေးသည်အခက်နှင့်ပေါင်းသင်းရသည့်ဖြင့်သူတို့အကျိုးကျေးဇူးများစွာခံစားကြရသည် စင်စစ်၎င်းတငယ်ချင်းများဤဘဝမှာအခက်နေအိမ်တို့ပထမဆုံးအကြိမ်တွားရောက်မေးမြန်းသောနေ့ကစတင်ကြသည်ခဲ့ရသည့်အရေးကြီးဆုံးစကားတစ်ခွန်းကြောင့်ပင်ပြောင်းလဲသွားခဲ့ခြင်းဖြစ်သည်၎င်းတို့အားအကောင်းဘက်သို့ပြောင်းလဲသွားစေခဲ့သည့်ထိုစကားကအယ်ဂါမစ်ထံမှအခက်သို့အခက်မှတပံ၎င်းတို့ထံသို့လက်ဆင့်ကမ်းခဲ့သည့်ငါရသည့်ဝင်ငွေ၏တစိမ့်တစ်ပိုင်းသည်ငါအတွက်ကိုယ်ပိုင်ဥစ္စာဖြစ်စေရမည
tu yao chen si dang go, Jesu a tutin shibare. Some let him be dame a pine yama, yan le son preacher mare, Jesu de mare.